အလုံးမဲမင်္ဂလာပါခင်ဗျာကျွန်တော်နေမြောက်တက်ဆက်ပေးမှာတော့ယောမင်းကြီးဥပုလိုင်ရဲ့အန်ဒီမဒံမြန်မန္တရကာတော်တော်ကြီးပဲဖြစ်ပါတယ်ဗျာဒီကာတော်တော်ကြီးကိုယောမင်းကြီးဥပုလိုင်ရဲ့ငယ်ဆရာဖြစ်တဲ့ဘဖုံကြီးဖရာပြေးခဲ့လို့လေလူသိများလာပါတယ်ဒီကာတော်ကိုကိုးကောက်တဲ့ပူရွတ်လို့ရှိရင်တပတ်လူကကိုးပြူစားတဲ့လူကချက်ချင်းပဲအတန်အနည်းဆုံးမသွားတဲ့တိကြောင့်ဒံမြန်ပြေးတဲ့ကာတော်တော်ကြီးပါပဲဗျာအဲ့တော့ယောမင်းကြီးဥပုလိုင်ဟာယောပြည်နယ်သို့တာဝန်ထမ်းဆောင်တဲ့ခါတုန်းကဆရာတော်ဘုရားရဲ့သူ့ဆရာတော်ဘုရားဒီကာထာကိုပေးလိုက်တဲ့ခါမျိုးမှာကိုကောက်တဲ့ပုံမယုံမိမှုလဲမှားလိုက်ပါလေဒါပေမဲ့လည်းယောမင်းကြီးဖုရရကြောက်ကြောက်နဲ့ခွာရလိုက်တာကိုကောက်နဲ့မကအများကြီးယုံမိတယ်ပေါ့နော်အဲ့လိုယုံမိတဲ့ခါမျိုးမှာယောမင်းကြီးဖုလိုက်ကိုပညာများတဲ့လှုပ်ထားကြတဲ့ပညာသင်များအသက်ဆုံးမသွားတဲ့ထီတောင်ကိုတေကြယူကြတေကြအသက်တွေဆုံးမသွားကြတဲ့များစွာသောလူတွေအသက်ဆုံးမသွားကြပါတယ်။ဒါကြောင့်မလို့ယောသူယောသားများယောမင်းကြီးဥပုလိုင်ကိုအရန်ကြောက်ရွံ့တုန်လှုံကြပါတယ်။ဒါကြောင့်မလို့လည်းဘုရင်ထံသွားပြီးတော့ယောမင်းကြီးဥပုလိုင်ရဲ့အစွမ်းထက်ကြောင်းယောမင်းကြီးဥပုလိုင်ကိုသူတို့နေရာနဲ့ပြောင်းပေးပါကြောင်းလာရောက်ရှောက်ထားကြပါတယ်။ဒါကြောင့်မလို့ယောမင်းကြီးဥပုလိုင်ယောမင်းကြီးဥပုလိုင်ကစွမ်းနာတော့မဟုတ်ပါဘူးယောမင်းကြီးဥပုလိုင်ရွတ်တဲ့ခါရစွမ်းနာမယ်ဖြစ်ပါတယ်ဒါကြောင့်မလို့မိတ်ဆွေများလည်းအတိုက်ခိုက်ရှိနေတယ်ကိုကိုတစုံတစ်ယောက်ကပြူစားထားတဲ့ထင်ယောမင်းကြီးဥပုလိုင်ခါရကိုယ်တိုင်ရွတ်လိုက်ပါဗျာချက်ချင်းမဲဓာမြန်သွားစီပါတယ်မြတ်အဲ့တော့ယောမင်းကြီးဥပုလိုင်ခါရကိုရေမို့ချိုးပြီးဖျားရှိကိုပြီးရင်တော့ကိုကောက်မနဲ့ကိုကောက်ညာကိုကောက်ရုပ်ပတ်ပေါ်များနေပါတယ်ဗျချက်ချင်းဓာမြန်ပြေးတဲ့ခါရတော့ပဲဖြစ်ပါတယ်ဗျအရင်ကြောက်စရာကောင်းပါတယ်မိတ်ဆွေများယုံကြည်စွာရွတ်လို့ရပါတယ်ဗျရုပ်ပပေါ်များမယ်ယောမင်းကြီးဥပုလိုင်ရွတ်ခဲ့တဲ့အန်ဒီမန်ဒမြန်မန္တရကာတော်တို့ကြီးကတော့အောင်းနမောဗတ္တကပံပင်စဗုဒ္ဓတရဏံအတိတိအကတာဝကမဟာတာဝကတံကံတဗ္ဗဣတိနဝဂုဏံနဝလောကုတ္တရာဓမ္မံအိန္ဒရာဒေဝဗျံမာစန္နာသူရိယာစမဏိမေခလာဒါဒရထဝိရူလကဝိရူပကကုဝေရမဟာရာဇာနံစတုံနံမဟာဒီပနံဣတရောဣတရဘူတော်ဇယောဇယတုသွားဟုံဟုံကျွန်တော်နောက်တစ်ခေါက်ထပ်ပူဇော်ပြပါမယ်ခင်ဗျအောင်းနမောဗတကပံပင်စဗုဒ္ဓတရဏံအတိတိအကတဝကမဟာတဝကတံကံတဗ္ဗဣတိနဝဂုဏံနဝလောကုတ္တရာဓမ္မံအိန္ဒရာဒေဝဗျံမာစန္နာသူရိယာစမဏိမေခလာဒါထရဒဝိယူလကဝိရူပကကုဝေရမဟာရာဇာနံစတုံနံမဟာဒီပနံဣတရောဣတရဘူတော်ဇယောဇယတုသွားဟုံဟုံမဲဖြစ်ပါれခမမိတ်ဆွေများဒီကားတာကိုမနက်ကောညကောယူပတ်ပေါ်များနေပါれခမပြူစားထားသောဆုံးများကဝေများချက်ချင်းဓာမြန်ပြီးအသက်ဆုံးမသွားတာအသက်ဆုံးမသွားတဲ့ထီကောင်ကိုအသေးဓာမြန်ပေးတဲ့ဓာမြန်ကားတော်ကြီးပဲဖြစ်ပါれဗျအဲ့တော့မိတ်ဆွေများဖျားစီရှိမှယူပတ်ပေါ်များနေပါれဗျကဲတောင်းနာမိထားတဲ့မိတ်ဆွေများလည်းအစီအမပါစီကျေကျေနားစင်မိတာကျွန်တော်မိတ်ဆွေများအားလုံးလည်းအစီအမိကြပါစီဗျာအဲ့တော့မိတ်ဆွေများရုပ်ပောက်ပေါ်မြင်တော့ကာဏမန္တန်များရှိသည်ကျွန်တော်ခုံးမမှာရေးခဲ့မိခဲ့တောင်းခဲ့ပါဦးဗျာကျွန်တော်ချစ်ချင်းမပြင်လည်မရအောင်ပေးပါတယ်ကျွန်တော်မိတ်ဆွေအားလုံးပဲစိတ်ချမ်းသာကိုကြမ်းမှဘေးပရဝေးကွာအနေငယ်ဘေးရှင်းကြပါစီဗျာအစီအမိနဲ့ကျွန်တော်ဗီဒီယိုလေးကို like share လေးနှုတ်ပြီးနေပေးခဲ့ပါဦးခင်ဗျာမိတ်ဆွေအားလုံးကိုထူးပဲကျေးဇူးတင်ပါတယ်ဗျာ